အားလုံးပဲမင်္ဂလာပါ Computer Basics Online Class ကနေကြိုဆိုပါရစေ။ဒီနေ့ကတော့23ရက်မြောက်နေ့ဖြစ်ပါတယ်။ဒီနေ့23ရက်မြောက်နေ့မှာဘာအကြောင်းအရာတွေကိုသင်သွားမလဲဆိုတော့ကျွန်တော်အကြောင်းအရာ3ခုနဲ့သင်ပေးသွားမှာဖြစ်ပါတယ်။ဘာတွေလဲဆိုတော့ Hidden Comment, Changing Theme, Identify the View Depth ဆိုတဲ့အကြောင်းအရာ3ခုနဲ့သင်ပေးသွားမှာဖြစ်ပါတယ်။ဆိုတော့ကြည့်လိုက်ရအောင်။ဥပစာပထမ Hidden comment ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးလေ့လာပါမှာ hiding comment နဲ့ပတ်သက်လို့ကျွန်တော်တို့ inserting comment ဆိုတာကိုသင်ပြီးသားဖြစ်ပါတယ် comment ဘယ်လိုထည့်ရမလဲဆိုတာသင်ပြီးသားဖြစ်ပါတယ်ကျွန်တော်တို့ comment ထည့်နည်းကိုသင်ခဲ့ပြီးသားဖြစ်ပါတယ် insert တဲ့တဲ့ရ comment group တဲ့ရ comment ကိုသုံးပြီးတော့ comment ထည့်ပါလို့ပြောခဲ့ပါတယ်ဆိုတော့ကျွန်တော်တို့ comment ထည့်လိုက်တယ် comment ထည့်လိုက်လို့ရှိရင်ကျွန်တော်တို့ကဒီမှာဒီဘက်မှာ box လေးကျလာတယ်အဲ့ဒီမှာမှကျွန်တော်တို့ကနေပြီးကိုရေးရှင်တဲ့ comment ကိုရေးတယ် for example this is a comment လို့ရေးလိုက်တယ်ရေးလိုက်ပြီးရင်အဲ့ဒီကောင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့က edit လုပ်မယ်ဆိုရင် right click ခေါက်ဘယ်လို edit လုပ်မယ်အဲပြီးသွားပြီဆိုရင် match comment down လို့နှိပ်မယ်ဖျက်ရှင်ရင် delete comment လို့နှိပ်မယ်ဆိုပြီးကျွန်တော်တို့သင်ခဲ့ပါတယ်ဆိုတော့ဒီနေရာမှာ hiding comment ဆိုတာမသင်ခဲ့ပါဘူးအခုမှသင်မှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့က comment ကြီးရဒီမှာမြင်နေရပါတယ်အလွယ်တကူမြင်နေရပါတယ်ကျွန်တော်တို့ရဲ့ဒီစာရွက်ရပေးမှာဒီလိုမျိုးပြပေးနေတယ်ပေါ့နော်ကျွန်တော်တို့ကအဲ့လို comment ကိုမမြင်စေရှင်မှုဖျောက်ထားရှင်နေဆိုရင်ဘယ်လိုဖျောက်ရလဲဆိုတာကိုသင်ပေးသွားမှာဖြစ်ပါတယ် comment ကိုဖျောက်မယ်ဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒီ review tab ကိုသွားရပါမယ်မနေ့ကသင်ခဲ့တဲ့ review tab ဖြစ်ပါတယ် review tab ထဲမှာဒီမှာ show comment ဆိုတာ on နေပါတယ်အဲ့ဒီ show comment ဆိုတာလေးကိုနှိပ်လိုက်ပါဆိုရင် comment ဆိုတဲ့ session ပျောက်သွားပါပြီ comment မရှိတော့ပါဘူးခဏဖျောက်ထားလိုက်ပါပြီသူ့အစားဒီမှာဒီ button ပုံလေးပဲရှိပါတော့တယ်အဲ့ဒီ button လေးကိုသွားပြီးထောက်လိုက်မှသူက comment ကဒီမှာဒီလိုလေးပြပေးမှာဖြစ်ပါတယ် this is a comment ဆိုပြီးတော့အလွတ်မှပြန် click ရှာလိုက်ရင် comment ကပျောက်သွားပြီဆိုတဲ့ခါကျတော့မျက်စိမှာမြင်ရတာလည်းအဆင်ပြေတယ်စာရွက်ရတာလည်းအဆင်ပြေတယ်ဒါကြောင့်မို့လို့ hide comment ကသုံးသင့်ပါတယ်အကယ်ပြတဲ့နဲ့ comment ကပြတဲ့နဲ့ဆိုရင်တော့ဒီ show comment ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ်ဆိုတော့ဒါဆိုလို့ရှိရင် comment ကိုဘယ်လိုဖျောက်ရမလဲဆိုတာသိသွားပါပြီနံပါတ်1အကြောင်းအရာဖြစ်တဲ့ changing theme ဆိုတဲ့အကြောင်းအရာကိုသင်ပါမယ် theme ဆိုတာကတော့ကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်သူ့ရဲ့ဒီသူ့ရဲ့ background နဲ့သူ့ရဲ့ဒီ style ပေါ့နော်သူ့ရဲ့ background နဲ့သူ့ရဲ့ style ကို theme လို့ခေါ်ပါတယ်ကျွန်တော်တို့အများအားဖြင့်ပြအလွယ်မှတ်မယ်ဆိုလို့ရှိရင်တော့ background လို့ပဲမှတ်ပါဒါပေမဲ့ things မှာ background တစ်ခုတည်းမဟုတ်ဘဲနဲ့သူကဒီ style တွေပါတွဲဖက်ပါနေတတ်ပါတယ်ပြည့်ပြည့်စုံတဲ့ theme တစ်ခုဆိုလို့ရှိရင်တော့သူမှဒီ font style တွေပါဒီပါတွဲပါနေတတ်ပါတယ်ဒါပေမဲ့ဒီနေရာမှာတော့ theme ဆိုရင် background လို့ပဲမှတ်လိုက်ပါကျွန်တော်တို့ Gmail လို့ပါတော့မှဆိုရင် browser မှာသုံးမယ်ဆိုရင် Gmail မှာလည်း theme ပြောင်းလို့ရပါတယ်အဲ့ဒါဘာလို့တာလဲဆိုတော့ Gmail ရဲ့ inbox ကိုကျွန်တော်တို့ background ပြောင်းလိုက်တာပါဒီလိုပါပဲကျွန်တော်တို့ရဲ့ Microsoft Office Word ကိုလည်းသင်ပြောင်းလို့ရပါတယ်ကျွန်တော်တို့မှာဆိုရင်လည်းဒီမှာဒီ background လေးရှိပါတယ်เนาะညံ့ညံ့ဆန်းဆန်းတော့မဟုတ်ပါဘူးဒီဘောင်လေးတစ်ဘောင်လေးပဲဒီညာလေးပဲရှိတာပါအဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ theme လို့ခေါ်တယ်အခုရှိတဲ့လက်ရှိ theme နာမည်က circuit လို့ခေါ်ပါတယ်အဲ့ဒီ circuit theme ကိုကျွန်တော်တို့ကပြောင်းရှင်ပြောင်းလို့ရတယ် find tab ကိုသွားမယ် find tab ကိုသွားပြီးတော့ account ဆိုတာကိုနှိပ်မယ်ဒီ account ထဲကိုရောက်ပြီဆိုရင်ကိုသုံးနေတဲ့ Microsoft Office ကဘယ် version လဲဆိုတာကိုကြည့်လို့ရပါတယ်။တချို့ computer ဒါသုံးနေတဲ့ computer basic သင်တန်းလဲဆင်းပြီးသွားပြီ computer basic လဲသုံးတယ်လေ။ဒါပေမဲ့ကိုသုံးနေတဲ့ Microsoft Office ဘယ် version လဲဆိုတာမသိရလူအချို့ရှိပါတယ်။အဲ့ဒါဆိုရင်ဒီ account မှာလာကြည့်ပါ။ကို computer မဟုတ်လဲကြည့်လို့ရတယ်။ computer တိုင်းမှာ account ကိုဝင်ကြည့်မယ်ဆိုရင်ဒီမှာပေါ်နေပါတယ်။ Microsoft Office Professional Plus 2016လို့ပေါ်နေပါတယ်။ပြီးလို့ရှိရင်ဒီ model ထဲမှာဘာ product တွေပါလဲဆိုတာလည်းဒီမှာပြပေးထားပါတယ်။ပြီးလို့ရှိရင် product က activate ဖြစ်တယ်ဆိုရင် product activated ဆိုပြီးတော့ဒီမှာပြထားပါတယ်။ဆိုတဲ့ခါကျရင်ဒါကတော့အသုံးပြုသူပေါ့နော်ကျွန်တော်က account နဲ့တွဲထားတာဖြစ်တဲ့အတွက်ကျွန်တော် account ပေါ်နေလိမ့်မယ်။ account နဲ့မတွဲထားဘူးဆိုရင်တော့ account ကိုပေါ်ဘူးပေါ့။ဆိုတဲ့ခါကျွန်တော်တို့ကဒီမှာ office ရဲ့ background ကစောနာကကျွန်တော်ပြောသလိုပဲ circuit ဆိုတာဖြစ်နေတယ်။အဲ့ဒီ circuit ကိုကျွန်တော်တို့ကကြိုက်တာပြောင်းလို့ရတယ်ဒီလိုပုံစံလေးတွေလိုပုံစံလေးတွေဆောင်းနာပြောတဲ့ circuit cloud ပုံစံလေးတွေ do the diamond ဒါမျိုးလေးတွေ lunch box တွေပြောင်းလို့ရတယ် school supply ကျောင်းသုံးပစ္စည်းလေးတွေ spring star
straw, tree ring, underwater, gel. ဆက်တဲ့ပြင်ကျွန်တော်တို့ကိုကြိုက်တဲ့ပုံစံလေးတွေကိုပြောင်းလဲလို့ရပါတယ်။ဥပမာအပြင်ဒီ spring ဆို spring ကိုပြောင်းလိုက်ပါတော့။ဒါဆိုရင်ဒီလိုလေးပြောင်းလဲသွားမှာဖြစ်ပါတယ်။ဆိုတဲ့အခါကျတော့ဒါကတော့ဘာလို့တာလဲဆိုတော့ thin ပြောင်းတာလို့ခေါ်ပါတယ်။ဒီနေ့အဖြစ်ပြောမယ်ဆိုရင် background ပြောင်းတာဖြစ်ပါတယ်။ဒီနေ့သင်ခန်းစာရဲ့တတိယမြောက်အကြောင်းအရာဖြစ်တဲ့ identify the view depth ဆိုတဲ့အကြောင်းအရာကိုလေ့လာရပါမယ်။ identify the view depth ဆိုတာကတော့ကျွန်တော်တို့ကနေပြီးတော့ဒီ view depth အကြောင်းကိုကကနနာ question ပြီးတော့လေ့လာကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ tab တွေထဲမှာမီနူဘာတွေက view tab ကိုသွားလိုက်မယ် view tab မှာဆိုလို့ရှိရင်ပထမဆုံးကျွန်တော်တို့တွေ့ရမှာဘာလဲဆိုတော့ view group ဖြစ်ပါတယ် view group မှာဆိုလို့ရှိရင်တော့ဒီစာရွက်ကိုကျွန်တော်တို့က view အမျိုးမျိုးနဲ့ပြောင်းလဲပြီးတော့ကြည့်ရှုမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အခုလက်ရှိရောက်နေတာ print layout ဖြစ်ပါတယ် print layout ရဲ့အဓိပ္ပာယ်ကတော့We can see how the document will look if we print it. စာရွက်ကို print ထုတ်လိုက်ရင်ဘယ်လိုမြင်ရမလဲဆိုတဲ့ပုံစံမျိုးကိုပြပေးတာဖြစ်ပါတယ် print layout ပါသူကတော့ default ပုံစံဖြစ်ပါတယ်အကယ်ကျွန်တော်တို့က read mode ကိုပြောင်းရှင်နေဆိုရင်ဒီ read mode ကိုသွားပြီးနှိပ်ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်စာဖတ်တဲ့ပုံစံမျိုး read mode ကိုပြောင်းလဲသွားမှာဖြစ်ပါတယ်အကယ် print layout ကိုပြန်ပြောင်းရှင်နေဆိုရင်ကျွန်တော်တို့ကဒီဘက် option မှာ print layout ဆိုတာရှိပါတယ် view option ဆိုပြီးတော့တင်ခဲ့ဒီ Microsoft Office မှာ Word ကိုစတင်တော့ကတင်ခဲ့ပေးဘူးပါတယ်ဒီ print layout လေးကိုနှိပ်လိုက်ရင်ဒီနေရာကိုပြန်ရောက်ပါတယ်နောက်တစ်ခုကတော့ web layout တဲ့ဒီထဲမှာလည်းပါတယ်ဒီအောက်နာလေးမှာလည်းပါတယ် web layout လို့ခေါ်တယ် web page ပုံစံမျိုးကျွန်တော်တို့ကကြည့်မှာဖြစ်ပါတယ် web page ပုံမှာဆိုရင်ဘယ်လိုပုံစံမျိုးဖြစ်မလဲဆိုတာကိုကြည့်တာဖြစ်ပါတယ်ဒါ web page ပုံမှန်မှာဆိုရင်ဒီလိုမျိုးလေးဖြစ်ပါမယ်ဆိုတော့ကျွန်တော်တို့ print layout ကိုပြန်နှိပ်လိုက်ပါမယ်ဒီနေရာမှာကျွန်တော်တို့ outline ဆိုတာလေးရှိပါတယ် outline ဆိုတာကတော့ we can see our document in outline from where content is show as bulleted point ဆိုတဲ့အတိုင်းပါပဲကျွန်တော်တို့ outline ကိုနှိပ်လိုက်မယ်ဆိုရင်ဒီလို outline ပုံစံမျိုးလေးနဲ့ကျွန်တော်တို့ကမြင်ရမှာဖြစ်ပါတယ် bullet လေးတွေတက်ပြီးတော့ fashion နဲ့ဆိုရင် close outline view ဆိုတာကိုထွက်လိုက်ပါထွက်လိုက်ပြီးလို့ရှိရင်ဆက်ပြီးတော့လေ့လာရမှာကကျွန်တော်တို့ show ဆိုတဲ့ group ဖြစ်ပါတယ် show group ကတော့ဒီMicrosoft Office Word ဒီ Windows Screen မှာဘာတွေကိုတော့ပြထားမယ်ဘာတွေကိုတော့မပြဘူးဆိုတဲ့ဟာကိုသတ်မှတ်ပေးရတာဖြစ်ပါတယ်အခုဆိုရင် Ruler ဆိုတဲ့ဟာလေးကို On ထားတဲ့အတွက်ဒီမှာ Ruler ဆိုတာပေါ်နေပါတယ်အကယ်၍အဲ့ဒါလေးကိုနှိပ်လိုက်မယ်ဆိုရင် Ruler ကပျောက်သွားမှာဖြစ်ပါတယ်အောက်မှာ Grid Line ရှိတယ်သူ့ကိုနှိပ်လိုက်ရင်လည်း Grid Line လေးတွေပေါ်လာမယ်မပေါ်ရှင်ဘူးဆိုရင် Grid Line ကိုလည်းဖြောက်လို့ရတယ် Navigation ပိန်ကလည်းအဲ့အတိုင်းပဲပေါ်ရှင်ပေါ်ထားလိုက်မယ်ဒီလိုမျိုးဖြောက်ရှင်လို့ရှိရင်ဖြောက်ထားလိုက်လို့ရပါတယ်ဒါကတော့ show option ဖြစ်ပါတယ် ruler ကတော့မဖြစ်မနေပေါ်ထားသင့်ပါတယ်ဒါမှမဟုတ်ကိုယ့်ရဲ့ column ဘယ်လောက်ရှိတယ် width ဘယ်လောက်ရှိတယ်လည်းသိလို့ရတယ်ဆ ਾਇ ရိုက်တဲ့အခါမှာလည်းအဆင်ပြေပါတယ်ဆိုတော့နောက်တစ်ခုကိုကြည့်ကြမယ်နောက်တစ်ခုကဘာလဲဆိုတော့ zone group ဖြစ်တယ် zone group မှာတော့ကျွန်တော်တို့ကဒီဆ ਾਇ ရွက်ကို zone ဘယ်လောက်နဲ့ကြည့်မယ်ဆိုတာဖြစ်ပါတယ်ဒီသင်ခန်းစာရဲ့ဆက်စပ်ရှင်းရပ်ပိုင်းတွေတုန်းကဒီမှာတင်ပြပါတယ်ဒီမှာ zone option ဆိုပြီးတော့เนาะ minus လေးနဲ့ short သွားလို့လည်းရတယ် plus လေးနဲ့တိုးသွားလို့လည်းရတယ်ဒါတင်ခဲ့ပြီးသားပါအဲ့ဒီ option နဲ့အတူတူပါပဲကျွန်တော်တို့ကဒီမှာ100ဆိုလို့ရှိရင်ပုံမှန် default size 100ဖြစ်သွားမယ်ကျွန်တော်တို့က zone ကိုရွေးပြီးတော့ဒီမှာကိုကြိုက်တဲ့လောက်တိုးလို့ရတယ်100နေပြီးတော့ဒီမှာတိုးသွားလို့ရတယ် okay ဒီလိုတိုးလို့လည်းရပါတယ်ဒီမှာနောက်တစ်ခုပါရှိသေးလဲ one page multiple page ဆိုတာတွေရှိပါတယ်ဒါကတော့ကိုကစာရွက်တွေအများကြီးရိုက်ထားတယ်ဆိုလို့ရှိရင် multiple page ကကျွန်တော်တို့စာရွက်တွေအများကြီးကို window ထဲမှာမြင်အောင်ပြုလုပ်တာဖြစ်ပါတယ် multiple page ကိုနှိပ်လိုက်လို့ရှိရင်စာရွက်တွေအများကြီးဒီလိုမြင်ရမှာဖြစ်ပါတယ် one page ဆိုလို့ရှိရင်တော့ one page စာရွက်တရွက်စာကိုကျွန်တော်တို့ဒီဟိုဟာဖြစ်မှာပေါ့နော်ဆိုတော့တရားရခိုင်နှုန်းကိုပဲပြန်ထားလိုက်ပါမယ်ဟုတ်ပါပြီဒါကတော့ zone option ဖြစ်ပါတယ်နောက်တစ်ခု new window ဆိုတာရှိပါတယ် new window ကတော့ဘာလောက်တာလဲဆိုကျွန်တော်တို့ကို second window ဒီဥစ္စာနဲ့ပုံစံတူ second window တစ်ခုကိုကျွန်တော်တို့က same time မှာဖွင့်ပေးလိုက်တာပါဟောဒါဆိုလို့ရှိရင်နှစ်ခုဖြစ်သွားပြီဒီမှာကျွန်တော် document 1လည်းဒီစာပဲဒီ style ပဲ document 2လည်းဒီစာပဲဒီ style ပဲဒီလိုမျိုးကျွန်တော်တို့ဒီ window အသစ်တစ်ခုဖန်တီးလိုက်တာဖြစ်ပါတယ် Microsoft Office Word window တစ်ခုကိုဖန်တီးလိုက်တာဖြစ်ပါတယ်ပုံစံတူဒီမှာ arrange all ဆိုတာရှိပါတယ်အဲ့ဒါကတော့ဘာလုပ်တာလဲဆိုတော့ကိုယ်မှာ window တွေအများကြီးရှိတယ်
Windows တွေဆိုတာဟို computer operation window ကိုပြောတာမဟုတ်ပါဘူးဒီ Microsoft Word တို့ Excel တို့ဒီမြင်ရတဲ့ဖွင့်ဖွင့်ရှင်မြင်ရတဲ့ဒီ screen view ကိုလည်း window လို့ခေါ်ပါတယ်အဲ့ဒါလေးလည်းမှတ်ထားပါဒါတော့ application window လို့ခေါ်ပါတယ်ဟိုကတော့ operation system ရဲ့ window ကြီးဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ arrange all ဆိုတာကိုနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ window တွေအကုန်လုံးကိုတစ်ပြိုင်တည်းမြင်ရမှာဖြစ်ပါတယ်ဒီလိုမျိုးလေးမြင်ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကနေပြီးတော့ဒီမှာအကယ်၍စာရိပါတွေရိုက်ရှင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာရိုက်လိုက်ရုံပဲဥပမာအဖြစ် ABC လို့ရိုက်လိုက်တယ်ရိုက်ပြီးတော့မှဒီမှာဆိုလို့ရှိရင်တော့ကျွန်တော်ကဒါကိုနှစ်ခုပွားရတာဖြစ်တဲ့အတွက်ဒီမှာရိုက်လိုက်တိုင်းဒီမှာလိုက်ပေါ်နေမှာเนาะ ABCDF ဆိုအောက်မှာလည်း ABCDF ဖြစ်လိမ့်မယ်ဒါဒီဆိုင်ဒီ window ဒါ꿰သွားတယ်ဒီဆိုင်ရက်ကအတူတူပဲဖြစ်တဲ့အတွက်ဒီအပေါ်နဲ့အောက်လိုက်ပြောင်းနေနေမှာတကယ်တမ်းကအဲ့လိုကျွန်တော်တို့က new window ခေါ်ရတာမဟုတ်ပဲဆိုင်ရက်နှစ်ရွက်ဖြန့်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘလို့ရှင်နေမျိုးမှာသုံးလို့ရလဲဆိုတော့အပေါ်ကဆိုင်ကိုညှမ်းမှုလို့လဲအပေါ်ကဆိုင်ရက်ကိုကြည့်ဖို့လို့တဲ့အခါမှာဒီလိုမျိုးဒီကျွန်တော်တို့က arrange all လို့လိုက်ပြီးတော့အပေါ်ကဆိုင်ရက်ကဟာကိုကျွန်တော်တို့ကကြည့်ကူးလို့ရတယ်ပြောရတဲ့ဘောပေါက်လာတာမသိဘူးเนาะကျွန်တော်တို့ကဒါက new window နဲ့ခေါ်ရတာမဟုတ်လို့ဒီမှာရိုက်သမျှလိုက်ပြောင်းနေမှာတကယ် new window နဲ့ခေါ်ရတာမဟုတ်ဘူးဒါသက်သက်စာရက်တရွက်ဒီမှာအကြောင်းအရာတစ်ခုအကြောင်းအရာနှစ်ခုမတူတဲ့စာရက်နှစ်ရွက်ကိုဆိုရင်အဲ့ဒီ arrange all နဲ့လုပ်ပြီးရင်ကျွန်တော်တို့ကဒီအပေါ်ကစာကိုအောက်ကကြည့်ကူတာလို့အောက်ကစာကိုအပေါ်မှာဒီလိုမျိုးကြည့်ပြီးတော့ရိုက်တာဒါမျိုးတွေလုပ်လို့ရတယ်အဲ့ဒါကိုပြောတာเนาะဆိုတော့နောက်တစ်ခုကျွန်တော်တို့ဒီကောင်လေးကိုကျွန်တော်ဒီမှာ minimize လုပ်လိုက်မယ် minimize လုပ်လိုက်ပြီးတဲ့အခါမှာကျွန်တော်ကနေပြီးတော့ဒီတစ်ခုကိုကျွန်တော်ပိတ်လိုက်တော့မယ်တစ်ခုပဲထားလိုက်တော့မယ်ပြီးတဲ့အခါမှာကျွန်တော်ဒီထဲကနေစာရက်တရွက်အသစ်ဖွင့်လိုက်မယ်ဘုံမှာအဖြစ်မနေ့ကတင်တဲ့ date တွေ့အောင်မရှိတော့ဘူးနော်အဲကျွန်တော်တို့အဲ YC date လည်းမရှိတော့ရှိတာလေးပဲနော်ခဏလေးပဲခဏလေးဆောင်ပါကနာလေးဆောင်မှာကနာလေးဆောင်မှာအဲဥမာအဖြစ်ဒီမှာဒီကိုနဝင်းဆိုတဲ့ဟာလေးကိုနဝင်းမိုးလင်းမှာတည်မြှင့်ဖွင့်လိုက်ပြီပေါ့တပေါ်တရားအဖြစ်ဆိုတော့ကျွန်တော်မှာစာရက်2ရက်ဖြစ်သွားပြီတကယ်တမ်းကျတော့စာရက်တွေအများကြီးရှိတယ်ပေါ့ကျွန်တော်ဖွင့်ထားတာဒီမှာကတော့2ရက်ထည့်ရ1 2မြင်ရတော့ကျွန်တော်ဒီဘက်ကိုသွားရှင်ဒီလိုထောက်လိုက်ဒီဘက်ကိုပြန်လာရှင်ဒီနားလေးကိုထောက်ပြီးဒီလိုလေးပြန်သွားလိုက်ရတယ်ဒါ2ရက်ထဲကြောင့်အကြေးကျွန်တော်တို့ကစာရက်10ရက်လောက်ကိုဖွင့်ထားတယ် Microsoft Word Windows 10ခုလောက်ဖွင့်ထားတယ်ခုကနေတစ်ခုသွားအောင်ဆိုဒီမှာထောက်ပြည့်ရခါမှာဒီမှာတစ်ခုချင်းနေဒီလိုမျိုး live ဖတ်နေမှာဆိုအချိန်နေရန်ပုံတယ်ကျွန်တော်တို့ရှာလို့လည်းမလွယ်ဘူးအဲ့လိုခါမျိုးမှာဘာလို့သုံးရလဲဆိုတော့ကျွန်တော်တို့ view tab ထဲက switch window ဆိုတာကိုပုံရတယ်ဒီမှာသူက preview လေးပြထားတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့က window တစ်ခုနဲ့တစ်ခုအလွယ်တကူသွားလို့ရတယ်ဒီမှာဆိုရင် document ဝင်သူကခေါင်းစဉ်လေးတွေပြထားတယ်ဒီမှာဆိုရင် successful process ကိုနှွင့်ဟုတ်ပါအပြင်နောက်တစ်ခုကဆိုလို့ရှိရင် Microsoft Excel စသဖြင့်အကြောင်းအရာလေးတွေကိုကျွန်တော်တို့ကဒီမှာရွေးပြီးတော့ mouse လေးနဲ့ထောက်လိုက်တာနဲ့အလွယ်တကူကူးပြောင်းသွားလို့ရတယ်။အဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ switch window လို့ခေါ်တယ်။ဆိုတော့ဒီနေ့သင်ခန်းစာကတော့ဒီလောက်ပဲဖြစ်ပါတယ်။ကျွန်တော်ဒီနေ့သင်ပေးခဲ့တာတွေက hiding command, changing theme, identifying the view tab ဆိုတဲ့အကြောင်းအရာ၃ခုဖြစ်ပါတယ်။ဒီနေ့သင်ပေးလိုက်တဲ့သင်ခန်းစာတွေအားလုံးကိုနားလည်လိုက်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။